စီးပွားရေးနဲ့ပတ်သက်လို့ရှိရင်တောင်းတဲ့စုတိုင်းပြည့်တတ်တဲ့နေရာတစ်ခုကိုညွှန်ပြပေးပါမယ်။အဲ့ဒါကတော့ရွှေတကုံဖျားပေါ်မှာရှိရဲ့နေလဖျားဖြစ်ပါတယ်။နေလဖျားကိုတော့စီးပွားရေးကြီးပွားရေးနဲ့ပတ်သက်တယ်ဆိုလို့ရှိရင်ဆူတောင်းတာတွေအဓိဋ္ဌာန်တွေအရန်ပြည့်လို့ဆိုပြီးတော့သိပြီးကြသူတွေလည်းရှိမှာပါ။ဒီနေလဖျားဆိုလို့ရှိရင်ရွှေတကုံဖျားပေါ်မှာဆိုလို့ရှိရင်စနေတောက်နားမှာမြောက်ဖက်မုံနာတက်လို့ရှိရင်ပို့ပြီးတော့နီးပါတယ်ရှင်။အောင်မြေနဲ့လည်းနီးပါတယ်။ဆွေတို့ကတော့မြောက်ဘက်မုတ်ကနေတက်လိုက်တယ်ပြီးလို့ရှိရင်ပွဲရောက်တဲ့ကလေးတွေစီမှာအဓိဋ္ဌာန်ပွဲတွေကိုမှာပြီးတော့နေလဖျားကိုပို့ပေးနော်လို့ပြောပြီးတော့တခါတည်းနေလဖျားမှာပဲစောင့်နေလိုက်ပါတယ်နေလဖျားမှာဆိုလို့ရှိရင်ဒီနေဖျားဘက်အချမ်းမှာပွဲပေးရာတွေဆူတောင်းတာတွေအဓိဋ္ဌာန်ဝင်တာတွေကိုအဓိကပြုလုပ်ရတာဖြစ်ပါတယ်ဒီနေလဖျားမှာဆိုလို့ရှိရင်ဆယ်စုနှစ်တစုကြာစီးပွားရေးအထောက်ပံ့ကောင်းတွေကိုရရှိဖို့အတွက်အမြဲတမ်းအဓိဋ္ဌာန်တွေတင်ပြီးတော့အဓိဋ္ဌာန်အောင်ပွဲတွေကိုလည်းမှန်လာပြီးတဲ့သဘောမျိုးကိုလုပ်ခဲ့ပါတယ်အဲ့အတွက်ကြောင့်မို့လို့လေအမြဲတမ်းစီးပွားရေးနဲ့ပတ်သက်ပြီးလို့ရှိရင်နောက်ဆက်မတင်းရဘဲနဲ့အောင်မြင်မြင်ဖြစ်ခဲ့ရလို့လည်းပြောလို့ရပါတယ်ဘယ်လိုပွဲမျိုးတွေကိုပေးလို့ရလဲဆိုလို့ရှိရင်တော့3ဘီးပွဲ5ဘီးပွဲရွှေပွဲအဲ့လိုပွဲတွေကိုပွဲရောက်တဲ့ကလေးတွေစီမှာမေးပြီးတော့နေလာဖျားမှာထိုးမှာဖျားပွဲပဲထိုးပေးပါဆိုပြီးတော့သူတို့ကိုပြောလိုက်လို့ရပါတယ်အဓိကသတိထားမယ်တစ်ချက်ကကိုယ့်အကူမိချစ်လေးဆောင်သွားဒါမှမဟုတ်ရင်ပွဲပေးတဲ့ကလေးတွေပွဲရောက်တဲ့ကလေးတွေကိုမိချစ်လေးတည်လာခဲ့ဖို့မမေ့ပါနဲ့เนาะဟိုရောက်လို့ရှိရင်ဖျောင်းနိုင်ကသူများမိတွေကိုကူးယူပြီးတော့ထွန်းညှိရာမျိုးကိုမလုပ်ဖို့အတွက်တော့သတိထားဖို့လိုပါတယ်စီးပွားရေးနဲ့ပတ်သက်ပြီးအခက်အခဲအကျပ်တဲကြုံနေရပဲဖြစ်ဖြစ်ဒါမှမဟုတ်လက်ရှိစီးပွားရေးကိုအဆောင်ရှောက်ကောင်းနေတယ်ပို့ပြီးတော့ကြီးထွားစေခြင်းလိုတာပဲဖြစ်ဖြစ်ဆူတောင်းခြင်းတယ်ပွဲပေးခြင်းတယ်ဆိုလို့ရှိရင်တော့နေလဖျားကိုအဓိကသွားရောက်ပြီးတော့ဖူးမြော်ကြီးညိုကြဖို့အတွက်တိုက်တွန်းပါတယ်ရှင်